Hello မဲမင်္ဂလာပါဒီနေ့ကတော့ Isometric drawing ကိုဆွဲဖို့အတွက်လေ့ကျင့်ဖို့ဒုတိယမြောက်ပုံလေးပဲဖြစ်ပါတယ်အခုဒီပြထားတဲ့ပုံလေးကိုကျမနဲ့အတူတူလိုက်ဆွဲလို့လည်းရပါတယ်အခုဒီပုံလေးကိုဘယ်လိုဆွဲရမလဲဆိုတာကိုဆွဲပြပေးမှာဖြစ်ပါတယ်ရှင် Isometric drawing ကိုစဆွဲတော့မယ်ဆိုရင်ဘာပဲဖြစ်ဖြစ် AutoCAD ကိုစဆွဲတော့မယ်ဆိုရင်ပထမဆုံးကိုဆွဲမဲ့ drawing ရဲ့ unit ကိုသိရပါမယ် unit တိမှာကိုကအဲ့မှာ UN enter ဆိုပြီးတော့ unit ကိုသွားချိန်ရပါမယ်ချိန်ပြီးသွားလို့ရှိရင် isometric drawing ကိုဆွဲမယ်ဆိုရင်ပထမဆုံး snap style ဆိုတာလေးကို1လို့ထားရပါမယ် snap style ဆိုတာလေးကို1လို့ထားရပါမယ်ထားပြီးသွားပြီဆိုရင်အခုဒီမှာပြထားတဲ့ပုံလေးကိုဆွဲလို့ရပါပြီပထမဆုံးစဆွဲပါမယ်ဆွဲမယ်ဆိုတော့အခုဒီဘက်က4ဆိုတာလေးကိုအရင်စဆွဲမယ်ဒီဘက်ကစဆွဲလဲရတယ်ဘယ်ဘက်ကစဆွဲလို့ရပါတယ်ပထမဆုံး4လေးကိုဆွဲမယ်အဲ့တော့4 enter သူ့ရဲ့ဒူလေးကကြတော့ 0.8 ဆိုတော့ 0.8 အဲ့တော့ဒီဘက်ကို4 0.8 enter အဲ့တော့ဒီဘက်ဒူ line လေးဆွဲပြီးသွားပြီဆိုရင်ဒီဘက်က6ဆိုတဲ့dimension လေးကိုအရင်ဆွဲပါမယ်အဲ့တော့ဒီဘက်ကိုဆွဲဖို့အတွက်သူ့ကိုကြတော့ iso plane left ကိုရွေးလိုက်မယ်ရွေးပြီးသွားပြီဆိုရင်ဆွဲလို့ရပါပြီအဲ့တော့ l enter pass point ဒီဘက်ကို6သူ့ရဲ့ဒူလေးက 0.8 အဲ့တော့ကြတော့ဒီဘက်ကိုပြန်ပြီးတော့ဆွဲလိုက်မယ်ဆွဲပြီးသွားပြီဆိုရင်အဲ့တော့ကိုကဒီဘက်ကိုဒီ line လေးတွေကိုလိုက်ဆက်လိုက်မယ်အဲ့တော့ iso plane top ကိုရွေးလိုက်မယ်ရွေးပြီးတော့4ဒီဘက်ကိုက6ပေါ့နော်အဲ့ဆိုရင်ဒီဘက်ကဒီပုံလေးကိုရသွားပါပြီရသွားပြီဆိုရင်ဒီဘက်မှာရှိနေတဲ့ circle လေးကိုဆွဲမယ်သူ့ရဲ့ circle လေးကကြတော့ဒီအောက်က7ဆိုတဲ့ဒီ dimension ကနေပြီးတော့သူကဒီ outline ပေါ့နော်အောက်ကနေပြီးတော့သူ့ကို3လို့သွားတယ်သွားပြီးရင်သူ့ရဲ့ဒီ4ရဲ့ center ကနေပြီးတော့သူဒီဘက်ကအောက်ကနေ3ဒီ4 center ကနေပြီးတော့ဒီမှာ radius 2တခုရဲ့ diameter 1.5 ဆိုတဲ့အပေါက်ကလေးရဲ့သူ့ကိုဖောက်ပါမယ်ဖောက်မယ်ဆိုတော့ဒီအောက်ကနေပြီးတော့သူ့ကို3သွားတယ်အဲ့တော့ iso plane သူ့ကိုright ကိုရွေးလိုက်မယ် right ပြီးတော့ဒီဘောကို3သွားတယ်ဒီဘက်ကိုကြတော့ဒီ4ပေါ့နော်4အောက်ကိုဆက်လိုက်မယ်အဲ့တော့ဒီနားလေးကနေပြီးတော့သူ့ကို radius 2ဆိုတဲ့circle လေးဆွဲလိုက်မယ်အဲ့တော့သူ့ကို isometric drawing မှာ circle လေးတွေအပေါက်ကလေးတွေဖောက်ဖို့သူ့ကို e လေးနဲ့ဖောက်မယ်အဲ့တော့ el enter iso circle ကိုရွေးမယ် center point ချမယ်ချတော့သူ့ရဲ့ circle က radius 2မို့လို့2 enter မှာတစ်ခုပြီးသွားပြီဆိုရင်ဒီတွင်းထဲကအပေါက်ကလေးကကြတော့ diameter 1.5 အဲ့တော့ el enter iso circle ရွေးမယ် center point ချမယ် diameter ဆိုတော့ d enter 1.5 enter အဲ့တော့ဒီဘက်အောက်ကမလိုတဲ့ line လေးတွေကိုဖြတ်လိုက်မယ်ဖြတ်ဖို့အတွက် trim နဲ့ဖြတ်မှာဖြစ်လို့ tr enter နောက်ထပ် enter တစ်ချက်ခောက်မယ်ဖြတ်မယ် object လေးကို click နှိပ်လိုက်မယ် enter တစ်ချက်ပြန်ခောက်မယ်အဲ့တော့ဒီ layer မလိုတာလေးကိုဖြတ်လိုက်မယ်ဖြတ်ပြီးတော့သူကဒီပြင်ဘက်ကကြတော့သူ့ရဲ့ total က7ဒီအတွင်းထဲက6ဆိုတော့သူ့ရဲ့ do လေးက1ဖြစ်မှာပေါ့နော်အဲ့တော့ကြတော့သူ့ကိုဒီcircle လေးကိုဒီပြင်ဘက်ကို copy 1ကူးလိုက်မယ်တော့ co enter select object ဒီဘက်ကို1 iso plane left ကိုရွေးလိုက်မယ်ရွေးပြီးတော့သူ့ကို1 copy ကူးလိုက်မယ်ကူးပြီးသွားပြီဆိုရင်ဒီအောက်ကမလိုတဲ့ object လေးကိုဖြတ်လိုက်မယ် tr enter တစ်ချက်ကောက်မယ်မလိုတဲ့ object လေးကိုဖြတ်လိုက်မယ်ဖြတ်ပြီးတော့ဒီအောက်ကမလိုတာလေးကိုပဲဖြတ်လိုက်မယ်အဲ့တော့ဒီဟာလေးကိုသွားဆက်လိုက်မယ်ဆက်မှာဆိုတော့သူ့ကို extend နဲ့ဆက်မယ် es enter ဆက်ခံရမယ် object ကို select မှတ်မယ်သွားဆက်မယ် object လေးကို select မှတ်လိုက်မယ် enter တစ်ချက်ခောက်မယ်အဲ့တော့ဒီဘက်က line လေးကိုလည်းဒီမှာသွားပြီးတော့ဆက်လိုက်မယ်တော့ဒီအောက်ကမလိုတဲ့ object လေးကိုဖြတ်လိုက်မယ်ဒါဆိုရင်ဒီဘက်က
ထောင်လိုက်ကလေးဒီဘက်ကထောင်နေတဲ့ဒီပုံလေးကပြီးသွားပါပြီပြီးပြီဆိုရင်ဒီမှာအပေါက်ကလေးဖောက်အောင်မယ်ပေါ့နော်အပေါက်ကလေးဖောက်ဖို့အတွက်သူ့ရဲ့ dimension အပေါက် size ကလေးကကြတော့ဒီမှာ diameter 1.5 က3 holes လို့ရေးထားလို့ဒီအပေါက်ကလေးတွေကလည်း diameter 1.5 နဲ့ဖောက်ရပါမယ်ဖောက်မယ်ဆိုတော့သူ့ကိုကြတော့အပေါ်မှာဖောက်မှာဖြစ်လို့ isoplane top ကိုရေးလိုက်မယ်ရွေးပြီးတော့ EL enter iso circle ရွေးမယ်center point ချမယ်ချပြီးသွားရင်သူ့ရဲ့ dimension က diameter 1မို့လို့ d enter EL enter iso circle ရွေးမယ် center point ချမယ် d enter 1.5 enter အဲ့လိုကြတော့သူကဒီဘက်ကနေပြီးတော့တဲ့သူက 1.5 ခွာတာဖြစ်လို့သူ့ကိုမူနဲ့ 1.5 အတွင်းထဲကိုရှေ့လိုက်မယ် enter select object base point ပြမယ်ဒီဘက်ကို 1.5 အဲ့တော့ကြတော့သူကအပေါ်ကနေကြည့်မယ်ဆိုရင်သူကအပေါက်ဖောက်မှာဖြစ်လို့ဒီအပေါ်ကနေကြည့်မယ်ဆိုရင်ဒီဟာလေးကဒီဘက်ကအရာလေးကမြင်နေအောင်မှာပေါ့နော်အဲ့တော့ကြတော့သူ့ကိုဒီအောက်ကလေးကိုသူ့ကိုဒုစာ 0.8 copy ကူးလိုက်မယ်CO enter select object enter တစ်ချက်ခေါက်မယ် center point ပြမယ် isoplane top ကို isoplane right နဲ့ left နဲ့တခုခုရေးလိုက်လို့ရတယ်ပေါ့နော် left ကိုရေးလိုက်မယ်အဲ့တော့ 0.8 enter တစ်ချက်ခေါက်မယ်ဒီပြမကမလိုတဲ့ object ကလေးတွေကိုဖြတ်လိုက်မယ်အဲ့တော့ tr enter trim နဲ့ဖြတ်မယ် tr enter တစ်ချက်ခေါက်မယ်လိုတာလေးတွေကိုဖြတ်လိုက်မယ်အဲ့တော့ကြတော့ဒီဘက်ကအပေါက်လေးရကြတော့တဲ့ဒီ center ကနေ 2.5 ဆိုတော့သူ့ကို copy ပဲယူလိုက်တော့မယ် CO enter select object enter တစ်ချက်ခေါက်မယ် center point ပြမယ်ဒီဘက်ကို 2.5 အဲ့တော့ကြတော့ပုံလေးကအားလုံးပြည့်ပြည့်စုံစုံဆွဲပြီးသွားပါပြီဆွဲပြီးသွားပြီဆိုရင်သူ့ကို dimension လေးတွေလိုက်တက်မယ်အဲ့တော့ annotate ကဒီမှာ dimension ပေါ့နော်အဲ့ဒီမှာဆိုရင်သူ့ကိုဒီမှာ align ဆိုတာလေးကိုရွေးလိုက်မယ်ရွေးပြီးသွားပြီဆိုရင်သူ့ကိုဒီမှာလိုက်တက်လိုက်မယ်ဒီဘက်ကူက 4ဒီမှာကကြတော့ရနေဒီထိက6ဒါက7သူကကြတော့ဒူးလေးက 0.8 တော့ဒီကနေပြီးတော့ဒီ center ကဒီ center ကနေဒီထိကဒီမှာ 2.5 တိုင်းလိုက်မယ် align 1.5 2.5 ဒီကနေက3အဲဆိုရင်ဒီမှာဆိုလို့ရှိရင်သူက dimension လေးတွေလိုက်ညှိမယ်ပေါ့နော်ညှိဖို့အတွက်အဲ့ဒီမှာဆိုရင် dimension လေးတွေကိုလိုက်ညှိမယ်ဆိုရင်သူကကြတော့dimension ကိုလိုက်ညှိမယ်ဆိုတော့သူ့ရဲ့ဒီ dimension လေးနှစ်ခုကိုဒီ dimension လေး၃ခုကိုဒီ dimension ရဲ့ဒီ dimension ရဲ့အဲ့တော့ဒီနှစ်ခုကို select မှတ်လိုက်မယ် select မှတ်ပြီးတော့သူ့မှာဒီအောက်က annotate ထဲရပဲဒီ dimension ဆိုတာကိုရွေးလိုက်မယ် dimension ဆိုတာကိုရွေးပြီးသွားရင်သူ့ကိုဒီမှာ oblique ပေါ့နော် oblique ကိုနှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်သူကဒီဟာလေးကသူ့ရဲ့ line ကဒီ90 degree နဲ့အတက်မှာ dimension ထားမှာဖြစ်လို့သူ့ကို90လို့နှိပ်လိုက်မယ်ဒါဆိုရင်အတက်ဖြစ်သွားပြီပေါ့နော်အဲ့တော့သူ့ကိုနည်းနည်းပြန်ချိန်လိုက်မယ်ပြီးတော့ကြတော့နောက်တစ်ခုကြတော့ဒီမှာဒီဘက်က dimension 3ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်သူ့ကိုကြတော့ဒီမှာအဲ့လိုပဲ annotate ကနေဒီ dimension ကိုရွေးလိုက်မယ်ရွေးပြီးသွားရင်ဒီမှာ oblique ကိုနှိပ်လိုက်မယ်နှိပ်ပြီးရင်သူ့ကိုကြတော့ဒီဘက် line နဲ့သူ့ကိုဒီဘက်30 degree line နဲ့အတဲထားမှာဖြစ်လို့သူ့ကိုကြတော့ -30 လို့နှိပ်လိုက်မယ်
under တစ်ချက်ခေါက်မယ်အဲ့တော့ဒီဘက်က 2.5 ရယ် 1.5 ရယ် 0.8 ရယ်ကိုနှိပ်လိုက်မယ်အဲ့လိုပဲ annotate ကနေ dimension ကိုမှာဒီမှာ oblique ဆိုတာလေးကိုရွေးလိုက်မယ်ရွေးပြီးသွားပြီဆိုရင်သူကကြတော့ဒီဘက်30 degree နဲ့အတဲ line မှာ dimension လေးတွေတက်မှာဖြစ်လို့30 enter ဒါဆိုရင် dimension လေးတွေလည်းချိန်ပြီးသွားပြီပေါ့နော်အဲ့တော့ကြတော့ဒီဘက်ကအပေါက်ဖောက်မဲ့ dimension လေးတွေကိုကြတော့သူ့ကိုဒီမြားကောင်းလေးထိုးပြီးတော့ပဲ le enter ဆိုပြီးတော့သူ့ကိုမြားလေးထိုးပြီးတော့ပဲ dimension လေးတွေလိုက်တက်လိုက်မယ်နော် auto off လိုက်မယ် off ပြီးတော့ဒီမှာ dimension လေးတွေလိုက်တက်လိုက်မယ်တော့စာကိုကြတော့ enter နဲ့သူ့ကိုစာလေးတွေရေးလိုက်မယ် empty enter first corner second corner ချမယ် diameter ကြတော့သူကဒီမှာကြတော့ဒီ sample ထဲမှာရွေးလိုက်မယ်ဒီမှာ diameter 1.5 enter သူက3 holes 3 holes အဲ့ဒါပြီးတော့ဒီဘက်ကလည်းအဲ့လိုပဲ enter first corner second corner radius 2 enter ဒါဆိုရင်ပုံလေးကဒီမှာဆိုရင် dimension လေးကလည်းစာလေးကနည်းနည်းသေးနေလို့သူကိုကလစ်နဲ့ချက်ထောက်လိုက်မယ်ထောက်ပြီးတော့စာကိုနည်းနည်းကြည့်လိုက်မယ် 0.3ဟောလဲ 0.3 ဒါဆိုရင် dimension လေးတွေလည်းအားလုံးတက်ပြီးသွားပြီဆိုတော့ဒီပုံလေးကအားလုံးပြည့်ပြည့်စုံစုံနဲ့ပြီးသွားပြီပဲဖြစ်ပါတယ်နောက်ဗီဒီယိုလေးတွေကြားလို့ရှိရင်လည်းလေ့ကျင့်မှုအတွက်ဒေါင်းလေးတွေကိုဆက်ပြပေးမှာဖြစ်ပါတယ်။ကြည့်ရင်ကိုကလေ့ကျင့်ခြင်းနဲ့ဒေါင်းလေးတွေမရှိဘူးဆိုရင်လည်းတောင်းလို့ရပါတယ်။ဆက်ပြီးသားပုံလေးတွေကိုလေ့ကျင့်မှုအတွက်ပို့ပေးပါမယ်ရှင်။လိုချင်တဲ့သူရှိရင်လည်းမှန်ကန်လို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။